วมาตีได้ตรงนี้นะเอาโยเชียบีฉลาดละไม่อยากมาได้เชียบีมาละโยไม่อยากให้แมวมันส่งนี้เราโลกไปได้ไหมฮ่าบาเลกว่ามันนั่นซอซอซีซีง่ายเองไปดูละเลยตู้จีละแต่มาโมยักไว้เถอะลูกแค่นี้ละนี่บอกทีนี้บาเนี่ยมันลงง่ายเองไปดูเรียละเลยฮะอ่ะอีบากว่าที่มาอลวินเกมเมอร์วิดีโอจี้โลกาวนี่บาเลยโซมาง่าตลอดเลิกชุบได้กาวนี่เว้ยฮะทีลูกง่าทีลูกอเมียนบูเนี่ยตะโลเว้ยเนาะฮะอ๋อทีลูกง่าไม่มีตัวบีทีลูกอ่ะโหนี่ว่าง่าโกทรานสฟอร์เมอร์ก้าดิโคไกเนี่ยหลูมะล่ะဟုတ်တယ်ဟုတ်တယ်သူ့နာမည်တောင်မေ့သွားပါပြောင်ပြောင်ကြီးဟုတ်တယ်ဟုတ်တယ်ပြောင်ကြီးပြောင်ကြီးဒီအပေါ်ကနေတောင်သူ့ရဲ့ပြောင်နေတဲ့နှဖူးကြီးမြင်နေရတယ်ဟာဒီလိုငါ့အိမ်ကိုဘာလာလောက်တာလဲကွာငါ့ကိုဘာကြီးထက်ပြီးခိုးခိုင်းမလို့လည်းမသိပါဘူးကွာဟိုနေရောကသူ့ရဲ့ Transformer ကားတွေကိုငါ့ကိုခိုးခိုင်းနေဟာဒီနေ့ငါ့အိမ်ကိုလာပြီးဘာကြီးထက်ခိုးခိုင်းမလဲမသိပါဘူးကွာပြောပြောင်ကြီးဟဲ့လူပြောင်ကြီးခင်ဗျာကျွန်တော်စီကိုဘာလာလောက်တာလဲဗျာမင်းကောင်မမီသေးရဲ့နော်။အော်မမမီပဲနဲ့နေပါမလား။ခမရဲ့ပြောင်းနေတဲ့နဖူးကြီးမြင်ကနေကခမရမဲတိပြီးစား။ကဲပြောပါဦးဗျာကျွန်တော်အိမ်ကိုဘာလာလောက်တာလဲ။အဲနေပါဦးခမရကျွန်တော်အိမ်ကိုဘယ်လိုလုပ်တည်ရလဲဗျာ။ဟေးအောင်ငါက Transformer စိတ်ယုတ်တွေကိုတီထွင်ခဲ့တဲ့သိပ္ပံပညာရှင်လေ။မင်းအိမ်မပြောနဲ့ဒီမျိုးတွေကပွဲစိတ်တွေပဲမှနေလဲဆိုတော့ငါသိတယ်ကွာ။ဟာဟုတ်ပါပြီဗျာ။အဲ့ဒီတော့ခမရကျွန်တော်အိမ်ကိုလာပြီးတော့ဗာလဲကျွန်တော်ဘာကြီးထက်ခိုးခိုင်းမလို့လဲ။မင်းကကြိုတိနေပါလား။ဟုတ်တာပေါ့ကွာငါမင်းကိုခိုးခိုင်းစရာအရာတစ်ခုရှိလို့ကွာအဲ့ဒါဘာလဲဆိုတော့ငါလူကြီးသူရှင်ပဲပြောလိုက်တော့မယ်ကွာမင်းကိုငါ Vino ရဲ့အမိုင်စားစူပါကားကြီးခိုးခိုင်းမလို့ကွာဟမ် Vino ရဲ့စူပါကားဟာလားနေပါဦး Vino စီမှာကားရှိလို့လားဗျကျွန်တော် Vino ကားတွေကြည့်ဖို့ပါရဲ့သူ့မှာဆိုင်ကယ်ပဲရှိတာပါဗျမင်းဘယ်လိုလုပ်ဒီမှာလဲကွာမင်းမှာစော်မှမရှိတာဟာဘာဆိုင်လို့လဲဗျကျွန်တော်စော်မရှိရနဲ့ Vino စီမှာကားရှိရနဲ့ဘာမှလည်းမဆိုင်ဘူးအဆိုင်တော့ပေါ့ကွာအဲ့ Vino ရဲ့ super ကားကြီးကိုသူ့ရဲ့ကောင်မလေးက Vino ကိုလက်ဆောင်ပေးထားလားကွာမင်းတို့စော်မရှိတဲ့ကောင်တွေကတော့ဘယ်သိမလဲကွာအော်ဟုတ်ပါပြီဗျာအဲ့တော့ကျွန်တော်က Vino ရဲ့အဲ့ super ကားကြီးကိုတွားခိုးရမယ်ပေါ့အေးဟုတ်တာပေါ့ကွာဒါပေမဲ့တခုတော့ရှိတယ်မင်း Vino ရဲ့ super ကားကိုဒီတိုင်းခိုးလို့မရနိုင်ဘူးကွာမင်းသိတဲ့အတိုင်းပဲ Vino ကတော်တော်စွမ်းအားကြီးမှာလေအဲ့ဒီတော့မင်းအရင်ဆုံး Spider-Man ရဲ့ဝတ်စုံကိုခိုးရမယ်မင်းစပိုင်ဒါမန်ဖြစ်ပြီးမှ Vino ရဲ့ကားကိုသွားကိုမှပို့ပြီးတော့လဲကူလိုက်မယ်။အော်ဟုတ်ပြီဟုတ်ပြီကျွန်တော်နားလည်သွားပြီ။အဲ့ဒီတော့ဒီအတွက်အပေးယူပါပါလေ။မင်းအရင်ဆုံးငါရှိကို Vino ရဲ့ကားကိုခိုးလာခဲ့စမှာကွာ။တကယ်လို့ငါရှိမှာ Vino ရဲ့ကားကိုခိုးလာနိုင်တယ်ဆိုရင်မင်းကိုမင်းကြိုက်တာရေအကုန်ပေးမယ်ကွာ။မင်းလိုချင်တာကအကုန်တီထွင်ပေးမယ်။ဘလို့လဲ။ဟုတ်ပြီဗျာ။အဲ့ဒီတော့ခင်ဗျားဒီမှာစောင့်နေ။နောက်3မိနစ်အတွင်းခမားစီကိုကျွန်တော် Vino ရဲ့အမိုက်စာစူပါကားကြီးနဲ့ရောင်းအောင်ပြန်လာခဲ့မယ်။စောင့်နေလိုက်တော့။အေးပါကွာ၊ကံကောင်းပါစေအလေကွဲလေးကြီးသတိရထားအောင်နော်။အဟာဟုတ်ပါပြီပြောင်းကြီးကြီးသွားပြီပြုတ်။ပြောင်းကြီးဒီမှာစောင့်နေလိုက်တော့။နောက်3မိနစ်အတွင်းခမားစီရောအရောက်လာခဲ့မယ်ပြောင်းကြီး။ကဲသွားလိုက်အောင်မယ်ပြုတ်။ကဲအဲ့ဒီတော့ Vino ရဲ့စူပါကားကိုမခိုးခင်အရင်ဆုံး Spider-Man စီကိုသွားရမယ်။ Spider-Man ဝတ်စုံကိုခိုးပြီးမှငါ Spider-Man ဖြစ်ပြီးမှပဲ။Vino ရဲ့ super car ကိုခိုးတာပို့ပြီးတော့လွဲကူလိုက်မယ်။ဟုတ်ပြီ။အဲ့ကြံကောင်းတယ်။ Let's go. A few moments later. ဟာဘာလို့ဒီနေ့ Marvel super hero တွေနေတဲ့ mansion အကြီးကတိတ်ဆိတ်နေရလဲ။ဘာအရေးရောက်မှလည်းမတွေ့ပါလား။မုံမလွဲရော super hero တွေ mission တွေတွားလုံနေကြတာချင်းနဲ့။အဲ့ဒါဆိုရင်ငါ့အတွက်အခွင့်ကောင်းမယ်။စူပါဟီးရိုးတွေမစ်ရှင်တွေလုပ်နေတော့ငါစပိုက်တာမန်ရဲ့ဝတ်စုံကိုအမြန်ဆုံးခိုးရမယ်။ Let's go. Let's go. Let's go. ဒါမှမဟုတ်တိတ်တော့မတိကြဘူး။ဒီအပြင်ဘက်မှာတော့စူပါဟီးရိုးတွေမတွေ့ပေမဲ့အထက်ထဲမှာတော့ရှင်းရှင်းလောက်ပါပါ။အဲ့ဒါကြောင့်ငါဒီတစ်ခေါက်ငါသွားနေကြလမ်းကနေမသွားတော့ပဲနဲ့ဒီနောက်ပေါက်ကနေပဲသွားလိုက်တော့မယ်။ Okay. Yeah. Let's go. ဟောပြီးဒီနားလေးကနေတစ်ချက်ကြည့်ရမယ်။ဟာတာတာစူပါဟီးရိုးရဲ့ခြင်းပဲ။ဒီကျင်းမှာတော်ရဲ့ဟော့ရဲ့ကအမြဲလို့လို့အေးမောင်မတွေ့အဲ့တော်လားမသိဘူးဟုတ်တယ်ကတော်လေးကျင်းကလုံနေတာစူပါဟီးရိုးရဲ့အထက်ထဲမှာရှိတယ်ဟာဟော့ပြီးအဲ့ဒီတော့တော်လေးကျင်းကလုံနေတော့ကအမြန်ဆုံးဟိုဘက်ကိုပြေးရမယ် Let's go ပြေးတာဟိုရှစ်တော်ပါတည်းတော်ဟိုဘက်လဲနေတော့ပေါ့ Oh my god ဟောမမိတော့မမြင်တော့ဟိုဘက်လဲပြီးတော့လေးကျင်းကလုံနေတာကဲအိမ်ထဲဝင်ဖို့အချိန်ရောက်ပြီအိမ်ထဲမှာလည်းစူပါဟီးရိုးရဲ့ရှိရင်ရှိတော့မှာပါအဲ့တော့ငါပို့ပြီးတော့တည်ထားတော့ရမယ်Let's go. Okay. အဲ့ဒီတော့ငါက Spider-Man ရဲ့ဝတ်စုံကိုခိုးမှဆိုတော့အရင်ဆုံး Spider-Man ကိုလိုက်ရှာမယ်။ယူဒီကနေတစ်ချက်စစ်ကြည့်ရမယ်။ Huh? ဟာ? Superhero တယောက်မှလည်းမတွေ့ပါလား။ဟာ?အဲ့ဒါဆိုရင်
ဒီအိမ်မှာတော့တယောက်ပဲကျန်နေခဲ့တာပေါ့ကျန်တဲ့စပါကြီးတွေပဲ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 ရောက်သွားတယ်။ညနေဒီဘက်ကိုတစ်ချက်ကြည့်ကြည့်မယ်။ဒီဘက်မှာရော Oh shit, oh my god, Spider-Man. Oi, that's Spider-Man. I said, oh, Spider-Man, we're so good. Yes, Dave. Oi, and also, no, I'm looking at Spider-Man. Spider-Man, oi, what the hell? Ha, yo, Spider-Man, Spider-Killa. Ha, yo, Spider-Man, Balonia, ha, ha, yo, ha, ha, yo, you pay me to go beyond here. Ha, ha, yo, we, that's Spider-Killa, Spider-Man, oh, wa, ha, pay me to go beyond here, look up. Wah, Spider-Man, be, Ha, this Spider-Man, Emma, the child superhero, machine, and gaging and gaining. Ha, Garnida, hey, Garda, my Kilo Garda. Nagasan, do me that, Peter. Tilo Kinia, Spider-Man, Malo, Dalon, so my Piame. Nasan, gaging here, Spider-Man. Me and ye go, the Minecraft on a chappy me. And I'm a mid carry, keep it on. Ah, lagas and gua, gaging here, Spider-Gill. Oi, sure, I'm a gaging on Gilmana. Here, me up, Bianochina, Bianochina, the key. I'm a daylight of Spider-Gill. I'm a child superhero machine, I'm gaging, I'm gaining at the end. Get my balagua. Who are gain, I did that. Me and ye little chappy lappy. Hee hee hee. My little whippy and I, Oma. Wow, yo, Spider-Man whistle, you know, so no, I'll do it all you go. Oh my god, that Spider-Man who homecoming whistle, you know. Get your Spider-Man whistle, will I do, man? Let's go. Wow, my Spider-Man fit away. I'm gonna have to get a money pit away. Oh, my Spider-Killer, the way is the raw. Vino, yes, super guy, you hobo, a general. I don't know if you know if you are going to go. Let's go! Yeah! I wish my dog. My Vino need a mansion and you are doing. Do you ain't a man? I'm your eyeball. I did all Vino and super guy. I'm a cook and Vino ain't a machine. I'm a shit. I'm a chest to say, Giame. Let's go! Yeah! I love you. Yeah! Oh shit! I do like the low end. Oh, when I ain't bought them, my mamma don't know you do like that. Chat to Giame. โอ้ยจ้าโอ้ยจ้าโอ้ชิตโอ้มาตุยเฮ้ยวีโนยวีโนชิเลยอ่ะโอ้มายก๊าดตัวเดียงเอาไม่เมียนตัวหรอกบ่มามาวีโนชิเฮ้ยวีจีเว้เจ้าเสียอีกว่ามันเลี้ยงเอาไม่เมียนตัวหรอกงาตีเว้ที่กองนี้เนี่ยมันช้าไหนมาโอ้ยไอ้ดอวีโนยสุปาก้าโอ้ยพ่ออะไรไม่ถูกโอ้ยโหเราเดี๋ยวน้องอะไรไม่ถูกโอ้ยโหเดี๋ยวที่มาโอ้มายก๊าเฮ้ยวีตัวไม่ได้ที่มาวีโนยลูกกูยเนี่ย เฮ้ยวีวีโน่ยสุปาร์กายตัวโตไม่ได้เว้ยกว่าวีโน่ชิมาสุปาร์กายชิมาทำไม่ดีเกจ้าวอะไรกว่าวีโน่ไม่ตีเกนตัวยสุปาร์กายอยู่เมียนส่งคู่อะไรตัวไหมเลสโก้โอ้โหเฮ้ยวีตัวโตไม่ได้เฮ้ยบาปิดตาเลยอะก้าเกวีโน่ยเมียนสุปาร์กายงาคู่ตัวยเกวีโน่ยสุปาร์กายเลยยาลายสุดรอวีโน่ไม่ตีเกนเมียนส่งเปียงหิวตัวไหมกว่าอาทิตย์วีโน่กางยี่เนี่ยมันช้าไหนมั้งไหนเนี่ยมันไหนเล่าบ่ A few moments later. Okay, my jacket beyond is you, Yodo, man. At the cool scene, I had to give it the Vino, yeah. My sad super guy, you, beyond you, Piamana. Damamaho, the Vino, yeah, cargo, beyond you, my baby, and eh. My way, you, Tala, and Kamala. My blue loin. Oh, you might. What the heck? Oh, shit. Oh, my God, no. Yo, if you know you're not going to die, oh shit, look at me. Yo, the gong, I got a cause or a gong. Me long, I'm a yaw. Ah, bullet, bullet, bullet. Oh shit, I mean, I don't got any time. If you know you got a bullet on my canal. Oh shit, no, ah, pull it, ah, oh my god. If you'll be a man, be a man. Ah, look at me, aqua. If you know you're a shit, I'll long, I'm a nine now. Oh, you're not going to be a shout on your leg, what? Be a man, what? Yo, me bill, twap your money. Me, I let God twap you, lome, me, I tend it, aqua. Yo, a pin it. 哪个是？哎，你我也多一点盖沙皮没瓜啊！乐山，好乐山，哎，哦，明白去，哦，盖贴，盖贴，别，Oh my God， 哎呦喂 ，shit， 刚才那龙王先插了没呀？那丢，我那管你来了呢，哦，别了，Oh no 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 no， 哦，摔了呀，Oh my God， 哪个是？没呀，哦，哎呦，我他妈地来倒，地来倒，阿妈，给，妈不拉瓜，没有。 咩啊咩啊！我咪地来到，别！阿罗苗差比我比阿咩，边差差一比阿咩？你讲有地单，现在大概不做，龙王咪骗人哇！不要对了，不要对呀！哎，不要对！哎呦，我揪了，对！哎呦，我拉一拉，还是有拉呢？哪个是？咩啊咩？Spider-Man就变比我空起来啦！咩啊？Spider-Man什么无过？
ောင်ကျိုးရည်နဲ့ဘလို့ဘလို့ရတော့လဲအဲ့ကျိုးရည်ဟာဖီနိုအဲ့လိုကျိုးရည်နဲ့လုံးလို့မရဘူးကွာကောင်ငါ့ရဲ့စူပါပါရဲ့ဘယ်ချိန်တော့ရတော့လဲရှစ်ရေစုံတိုက်ပေါ်ခုံပြရမယ်ငါနောက်ကနေလိုက်လာနေငါတိနေတယ်ဘယ်ပြောက်သွားရင်လည်းမသိဘူးဒီကောင်ကြီးကိုတတိထားရမယ်ဒီဖီနိုကတော်တော်စွမ်းအားကြီးမာတယ်ဒီဖီနိုတတ်ဖို့အတွက်ငါနီးလန်းလိုက်ချာမှဖြစ်မယ်ကွာဖီနိုကဘာကိုကြောက်တယ်လဲဖီနိုကအတန်လေးကိုတိတ်ပြောမခံနိုင်ဘူးနော်ဟုတ်တယ်ဟုတ်တယ်ဒီကောင်ကြီးကိုအတန်လေးစူညံအောင်လုပ်ရမယ်ယုံနေအတန်နေစူညံအောင်လုပ်ဖို့အတွက်ငါတခုလိုက်ရှာမှဖြစ်မယ်ဘယ်ရောက်သွားပြီလဲဖီနိုဘယ်ပြောက်သွားပြီလဲဟာမတွေ့တော့ယုံနေ ఓ ယ်ဟိုမှာဘူးရှော့အာရှစ်ယော်ယ်လာစမ်းမင်းရမြန်ဟောယော့အာမကောဘာလို့နောက်ကျနေရလဲလာစမ်းယော့ယော့အော်ရှစ်အာမင်းရငေါယော့ရှီအာမကောဘာဖြစ်နေရလဲကွာရှစ်ဟောတော်တော်နေနေရပဲဖီနိုကငါ့ထဲတောင်ပို့ပြီးတော့လက်တွက်နေသေးတယ်လာကစားလာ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 မင်းလာကဲလာဘယ်ရောက်သွားလဲအော်အော်မင်းရမင်းရမင်းရမြန်ငေါလာစားမင်းရမြန်မယ်တိတ်လိုက်တော့အော် shit အော်တိတ်လိုက်တော့တိတ်လိုက်တော့တိတ်လိုက်တော့အမ electric one အော်ဟိယဝင်ငေါကင်ထားပြီအော်ကြိုက်တယ်ဟာမင်းငေါကြိုက်တယ်ပေါ့အော်လှုပ်စမ်းပါကွာငါကောင်လှုပ်လို့မရတော့အော် shit ပြေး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 တာပြေးတာလိုက်ကဲလိုက်ကဲလာဒီကောင်ပြေးနေချရမယ်ရှို့အမေအမေဒါလိုက်တော့အမေဒါလိုက်စမ်းတော်လိုက်စမ်းဒီကောင်ဒါလိုက်နေပြီလှုပ်လို့မရတော့ဘူးဒါအခွင့်ကောင်းမယ်ဒါကစမ်းမင်းတို့ဒီတစ်ခါငါ့ရဲ့အဲစပိုက်တာဒရုန်းနေနဲ့တက်ပေးမယ်ဒါပဲပျောက်သွားပြီလေဟာရပျောက်သွားပြီဟာဟိုမှာတွေ့ပြီဒါစမ်းရပဲပျောက်သွားဟိုယော့အမေအမေလက်ထရီတုံးပြစမ်းအကောင်ပြစမ်းတိလိုက်တော့အမေတိလိုက်တော့ Oh shit Oh no မတိတော့မယ် No A few moments later မပြန်လာဘူးကွာဒီတခါမင်းတေဖို့အချိန်ရောက်ပြီဘယ်ရောက်တော့လဲထွက်ခိုင်စမ်းရအောင်ဖီနိုမင်းငါကခုနလှုပ်ချင်တယ်လို့လှုပ်သွားတယ်ကောဘယ်ပြောက်သွားရလဲငါအတန်တော့ကြားရယ်နော် Oh shit Oh my god ဘယ်ရောက်သွားရယ် Yo oi အောက်ကဘာလို့နေနေရလဲကွာချက် Oh မင်းဟောတွေ့မဲ့တာပြေးတာလိုက်ကဲလိုက်ကဲလာနေလို့ဒီကောင်နဲ့အဲ့လိုအနီးကပ်ချလို့မရဘူးအဝေးကနေပဲပြင်းကုန်မြင်နဲ့ပြစ်ရမယ်တွေ့မဲ့တာပြေးတာလိုက်ခဲ့စမ်းလားမင်းတတိရှင်ငါနောက်လိုက်ခဲ့ဘယ်ရောက်သွားရလဲပြောက်သွားပြန်ပြီနော်ကောင်အဲ့လိုပြောက်လိုက်ပေါ်လိုက်နေကွာကောင်ငါးထဲတောင်ပို့ပြီးတော့လဲနေသေးတယ်အတန်တော့ကြားရဲဒီကောင်ကျိုးမြင့်ပြတဲ့အတန်ကြားရဲအိုးရှင်မတို့လာလာလာမင်းလာခဲ့လာစမ်းဟိုကျိုးအမေဟိုကျိုးဝါမေလာမင်းရအမေကျိုးအမေငါ့အောင်များဟိုကျိုးဝါမေဒီကောင်တစ်ပင်မှာညံ့နေပြီဒါအခွင့်ကောင်းမယ်အိုးရှစ်ကျိုးအမေကျိုးအော်ရှာမင်းကွာအော်လာစမ်းငါမလို့ချင်တယ်မင်းရမြန်ငေါလာစမ်းကြာပါလေကွာမတေးလိုက်တော့တေးလိုက်တော့မင်းကိုပင့်ကိုမင်းနဲ့ချုပ်လိုက်ပြီကဲမင်းခုတော့ဘာတတ်နိုင်သေးလဲတော့မလုံနိုင်တော့တေးတော့လား what ဟမ်ဟိုတေးတော့လားဟမ်တော့မလုံတော့ဟုတ်တော့တင်တော့တေးတော့ပဲဖြစ်တော့တယ်ဟာရမြန်လိုက်တော့ကွာဖူရတော့ပါသေးတယ်ဟာနောက်ဆုံးတော့ငါအရန်ကြမ်းပါရဲ့ဆိုတော့ဗီနိုကြီးကိုပင့်ကိုမင်းနဲ့ချုပ်ပြီးတော့တတ်နိုင်ခဲ့ပြီကွာအဲ့တော့ဒီနေ့အတွက်ငါရဲ့မစ်ရှင်ကပြီးသွားပြီပေါ့ဖူးကဲအဲ့ဒီတော့ဗီနိုရဲ့စူပါကားကြီးကလည်းဗီနိုဖြတ်စည်းလိုက်လို့ပေါက်ကွဲပြီးတော့ပျက်စီးသွားပြီပြောင်းကြီးရဲ့အဲ့ဒီတော့ငါလည်းမတက်နိုင်တော့ဘာဖြစ်ဖြစ်အနည်းဆုံးတော့ငါဒီနေ့စပိုက်တာကေးရဲ့စပိုက်တာမန်ဝစ်ဆုံခိုးနိုင်ခဲ့တာပဲဟဲ့ဟဲ့အဲ့တော့ငါလည်းပင်ပန်းသွားပြီနောက်နေ့ကျမှပဲစပိုက်တာမန်အဖြစ်နောက်ထပ်မစ်ရှင်တွေကိုထပ်ပြီးတော့လုပ်လိုက်ကြအောင်alright ကဲအဲ့ဒီတော့ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့GTA 5မှာ Vino ရဲ့ Amisa Super Car ကိုခိုးခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ကိုဒီလိုမျိုး Amisa GTA 5 Super Hero Gameplay ဗီဒီယိုရဲ့ထပ်ဆက်ဆောင်ရှင်နေဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကို like လေးပေးပြီးတော့ share ပေးကြပါခင်ဗျာကြည့်ကြည့်ပေးကြကြအောင်ကျေးဇူးတင်ပါတယ်ခင်ဗျာ bye bye